မင်္ဂလာပါဗျဒီနေ့တော့ကျွန်တော်ဘာအကြောင်းပြောမလဲဆိုလို့ရှိရင်ကျွန်တော် ADSR အကြောင်းပြောမယ်နော်ဒီ ADSR ဆိုတာဘာလဲဆိုလို့ရှိရင်အရင်ဆုံးကျွန်တော်တို့ပြောမယ်ဆိုလို့ရှိရင် A ဆိုတာ attack ဖြစ်ပါတယ်နော် D ဆိုတာကတော့ decay နော် X ဆိုတာ sustain နဲ့ R ဆိုတာကတော့ release ဆိုပြီးဖြစ်ပါတယ်ခင်ဗျအဲ့တော့အဲ့ထဲကနေမှာပထမဆုံးဒီ attack ဆိုတဲ့အကြောင်းလေးကိုကျွန်တော်တို့ပြောကြမယ်နော် attack ဆိုတာဘာလဲဆိုလို့ရှိရင် attack ဆိုတဲ့ဟာကကျွန်တော်တို့ကအခုကျွန်တော် keyboard ကိုကျွန်တော် close နှိပ်လိုက်မယ်နော်ဖြည်းဖြည်းချင်းစီအခုဒီ minus 12ကိုရောက်ဖို့အတွက်တော့ဟိုမှာ fade in သဘောမျိုးပဲနော်ဖြည်းဖြည်းချင်းစီတက်ပြီးတော့ minus 12ကိုရောက်သွားတယ်နော်အဲ့ attack ပါအဲ့တော့ minus 12ကိုအခုကျွန်တော်ပြရချိန်မှာဒီ minus 12ကိုရောက်ဖို့အတွက်ကိုအချိန်ဘယ်လောက်ထိကြာမလဲဆိုတဲ့ဟာကဒီ attack တိုင်းဖြစ်ပါတယ်ခင်ဗျဥပမာကျွန်တော်က attack ကိုလုံးဝ short လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီ minus 12ဟာချက်ချင်းရောက်သွားလိမ့်မယ်နော်တကယ်လို့ဒါ attack တိုင်းကိုကျွန်တော်တို့ကရှည်ရှည်လေးထားလိုက်မယ်ဆိုလို့ရှိရင်ဒီ minus 12ကိုရောက်ဖို့အတွက်ကဖြည်းဖြည်းချင်းစီမှာရောက်မယ်နော်ဒါ attack ဖြစ်ပါတယ်ခင်ဗျအဲ့တော့တကယ်လို့ကိုကသုံးမယ်ဆိုလို့ရှိရင်เนาะဒီ attack တိုင်းကိုကိုယ်သချင်းပေါ်မူတည်ပြီးတော့ကျွန်တော်တို့ကတွက်ချက်ပြီးတော့เนาะဒီတေချာသုံးရမှာဖြစ်ပါတယ်เนาะဥပမာအဖြစ်ဆိုလို့ရှိရင်ကျွန်တော်တို့က plug တွေဟာလာkick တွေ kick အတန်တွေ snare တို့ဘာလို့ဆိုလို့ရှိရင် attack တိုင်းကိုကျွန်တော်ကတိုးနိုင်သမျှအတိုးဆုံးနဲ့ထားမှာဖြစ်ပါတယ်ဒါကျွန်တော်ဥပမာကျွန်တော်ပြောတာဖြစ်ပါတယ်ခင်ဗျအဲ့တော့ attack ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီလုံးဝမကြားတဲ့အခြေအနေတစ်ခုကနေပြီးတော့ဒီအခုကျွန်တော်သတ်မှတ်ထားတဲ့အကျဲတစ်ခုကိုရောက်ဖို့အတွက်ကိုကြားတဲ့အချိန်လေးတစ်ခုက attack ဖြစ်ပါတယ်ခင်ဗျနော်အဲ့ဒါ attack ဖြစ်ပါတယ်နော်ဒါ attack ဖြစ်ပါတယ်ခင်ဗျဟုတ်ပြီအဲ့တော့နောက်တစ်ခုက decay ဆိုတာဘာလဲဆိုတော့decay ဆိုအဲ့ attack ကနေ sustain ကိုကြာဖို့အတွက်ပေါ့နော်ရောက်ဖို့အတွက်ပေါ့ပြောချင်တာအဲ့ attack ကနေ sustain ကိုရောက်ဖို့အတွက်ကြာတဲ့အချိန်decay ဖြစ်ပါတယ်ခင်ဗျအဲ့တော့ကျွန်တော်က decay ကိုကျွန်တော်မပြောခင်မှာ sustain ကိုကျွန်တော်ပြောမယ်နော် sustain ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့က sustain ကဥပမာခုနကကျွန်တော်တို့ keyboard ခလုတ်ကိုကျွန်တော်နှိပ်လိုက်တယ်နောက် attack တိုင်းတစ်ခုရွေးထားရတယ်ပဲထားလိုက်ပါတော့เนาะကျွန်တော်တို့ရွေးလိုက်တယ် keyboard ခလုတ်ကိုကျွန်တော်နှိပ်လိုက်တယ်ဖြည်းဖြည်းချင်းတက်သွားတယ်12 ရောက်သွားတယ်ဘုံဆိုချက်ချင်းပြန်ကျသွားတယ်ကျွန်တော် keyboard ခလုတ်ကိုကျွန်တော်မလွတ်သေးဘူးနှိပ်ထားတော့မှရှိသေးအခုချိန်လေးကျွန်တော်နှိပ်ထားတော့မယ်ဒါပေမဲ့အတန်ဘာမှမကြားရတော့เนาะကျွန်တော်ခုနကပြန်ပြောမယ်ဆိုလို့ရှိရင် keyboard ခလုတ်ကိုအခုကျွန်တော်နှိပ်လိုက်ပြီးဖြည်းဖြည်းချင်းတက်သွားတယ် -12 ကိုရောက်သွားတယ် keyboard ခလုတ်ကိုကျွန်တော်မလွတ်ဘူးလုံးဝအတန်ရက်သွားတယ်နော် -12 ကိုရောက်သွားတာ ਨੇ ဘုံဆိုပြီးတော့အတန်ရက်သွားတယ်ကျွန်တော်-12ဆိုတော့ကျွန်တော်မြင်အောင်ပြောပြရပါနော်အဲ့တော့ sustain ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်အခု sustain ကိုအဆုံးထိကျွန်တော်တင်လိုက်မယ်ကျွန်တော် keyboard ခလုတ်ကိုနှိပ်လိုက်ပြီဖြည်းဖြည်းချင်းတက်သွားတယ်-12ရောက်နေတယ်ရောက်သွားပြီကျွန်တော် keyboard ခလုတ်ကိုမလွတ်မချင်းအဲ့-12မှာပဲသူကမြည်နေတော့မှာ-12မှာပဲအခုဒီအတန်ကြီးကကြားနေတော့မှာပေါ့နော်-12မှာသူတန်းပြီးတော့ရက်ပြီးတော့မြည်နေပြီကျွန်တော် keyboard ခလုတ်ကိုလွှတ်လိုက်တော့မှသာလင်အဲ့အတန်ရက်သွားမှာဖြစ်ပါတယ်ခင်ဗျအဲ့တော့ sustain ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီခလုတ်ကိုကျွန်တော်မလွတ်မချင်းကြားနေရမယ်အတန်ဖြစ်ပါတယ်ခင်ဗျအဲ့ဟာကျွန်တော်တို့ကပြန်ချိန်မှာပေါ့ဥပမာကျွန်တော်အမြင့်ဆုံးထားရတဲ့ကြောင့်-12မှာပဲကျွန်တော်တို့ကရက်နေတာတကယ်လို့အမြင့်ဆုံးမှာမထားဘူးကျွန်တော်တစ်ဝက်လောက်ကို short ချလိုက်မယ်ဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့ကျွန်တော်တို့ပြန်ပြီးတော့ဖွင့်ကြည့်မယ်နောက်အဲ့ဒါကိုကြိုက်တဲ့နေရာမှာထားရခုနကကျွန်တော်-12အထိအမြင့်ဆုံးတက်သွားတယ်ပြီးရင် sustain ကိုကျွန်တော်တို့ကြိုက်တဲ့နေရာတစ်ခုမှာကျွန်တော်တို့ထားလိုက်မယ်နော်ထားပြီးတော့ကျွန်တော်အခုဖွင့်ကြည့်လိုက်မယ်-12အထိတက်သွားတယ်ဘုံဆိုကြာသွားတယ်-18မှာရက်နေတယ်အခုကျွန်တော်-80မှာ sustain ကိုထားတဲ့အတွက်ကြောင့်ဖြစ်ပါတယ်ခင်ဗျအဲ့တော့-80မှာကျွန်တော်keyboard ခလုတ်ကိုကျွန်တော်မလွတ်မချင်း-80မှာပဲသူကကြားနေပြီရောကြားနေတော့မှအတန်เนาะလွတ်လိုက်တော့မှသာလင်ရပ်သွားမှာဖြစ်ပါတယ်เนาะအဲ့တော့ခုနကကျွန်တော်ပြန်ပြောမယ်ဆို attack ကနေဖြည်းဖြည်းချင်းတက်သွားတယ်-12ရောက်တယ်ဘုံဆို-18ကိုရောက်သွားတယ်-80မှာရပ်နေတယ်ထပ်ပြီးတော့ကျွန်တော် short ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တက်သွားတယ်-12တက်သွားတယ်-24နားမှာရပ်နေတယ်
ကျွန်တော်လွှတ်လိုက်တော့မှ close လွှတ်လိုက်တော့မှသာလင်းနော်သူက attack ကsorry attack ခံပြီးလိုက်အတန်ကရက်သွားမှဖြစ်တယ်နော်နည်းနည်းထပ်ပြီးတော့ short ပြီးတော့တီးကြည့်မယ်တက်သွားတယ် -24 ရောက်သွားတယ်နော် -39 လောက်မှရက်နေတယ်ဒီလိုကျွန်တော် close လွှတ်လိုက်တယ်ရက်သွားတယ်အဲ့တော့ close မလုပ်မှချင်းမှာခေါင်းကကျွန်တော်တို့ပေးထားခဲ့တဲ့ -30 ဆိုရင် -30 မှာပဲသူကရက်နေမှာဖြစ်ပါတယ်ခင်ဗျဒီကောင်တော့ sustain ဖြစ်ပါတယ်အဲ့တော့ခုနကကျွန်တော်ပြောတဲ့ decay အကြောင်းလေးပြန်သွားမယ် decay ဆိုတာဘာလဲဆိုလို့ရှိရင်အဲ့ဒီခုနက attack နဲ့ sustain ကြားတဲ့ကအဲ့ sustain နေရာတစ်ခုကိုရောက်ဖို့အတွက်ကျွန်တော်မှတ်ထားတဲ့ sustain ဒီ level တစ်ခုကိုရောက်ဖို့အတွက်ကိုအချိန်တစ်ခုဖြစ်တယ်ခုနကကျွန်တော်တို့ပြကြည့်တီးခဲ့လိုက်တယ်နော်ဖြည်းဖြည်းချင်းတက်သွားတယ် -12 ရောက်တယ်ဘုံဆိုချက်ချင်း -18 ကိုတန်းကြသွားတယ်အဲ့လိုမကြချင်ဘူးကျွန်တော်တို့က -18 ကနေတွေ့ -12 ကနေ -18 ကိုဖြည်းဖြည်းချင်းစီကျွန်တော်ကကြချင်တယ်ဆိုလို့ရှိရင်နော်အဲ့ဒါ decay ဖြစ်ပါတယ်နော် -12 ကနေ -18 ထိကိုဘယ်လောက် millisecond မှာကြာပြီးတော့မှကြာမှာလဲဆိုတဲ့ဟာဒါ decay ဖြစ်တယ်ဥပမာကျွန်တော်တို့ပြန်ပြီးကျွန်တော်အခု decay ကိုကျွန်တော်ရှေ့ထားလိုက်တယ်နော် decay ကိုကျွန်တော်ကြည့်လိုက်တယ်ကျွန်တော်ဖွင့်ကြည့်မယ်နော်ဒီဖြည့်ချင်းတွေပြန်နှိမ့်သွားတယ် -18 ကိုရောက်ဖို့အတွက်ကိုကျွန်တော် decay တိုင်းကိုအရှေ့ကြီးထားထားတဲ့အတွက်ကြောင့် -18 ကိုရောက်ဖို့အတွက်ကိုအကြာကြီးဆောင်ရတယ်နော်အဲ့တော့ -18 ရောက်သွားလို့ရှိရင်သူအဲ့မှာရက်သွားတော့မယ်နော်ပြောချင်တာ decay ကအခု sustain ရှိကို attack ဒီကနေပြီးတော့ attack အမြင့်ဆုံးနေရာကနေ sustain ရှိကိုရောက်ဖို့အတွက်ကြာချိန်တစ်ခုဖြစ်ပါတယ်ခင်ဗျနော်အဲ့ဒါတက်သွားတယ် decay ဖြည်းဖြည်းနဲ့ကြာပါတယ် sustain -18 မှာကျွန်တော်ရက်နေတယ်နော် decay ကို short လိုက်တယ်ဆိုရင် -12 ရောက်တာနဲ့ဘုံဆို -18 ကိုတန်းကြာသွားလိုက်မယ်နော်ဒါ decay နော် decay ဖြစ်ပါတယ်ခင်ဗျနော်အဲ့တော့နောက်ဆုံးတစ်ခု release ကဘာလဲ release ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ကအခုခုနကကျွန်တော်တက်သွားတယ်နော် -12 ရောက်တယ် -18 ကိုဖြည်းဖြည်းချင်းကြာသွားတယ် -18 မှာကျန်နေတယ်ကျွန်တော်လွှတ်လိုက်တယ်လုံးဝအတန် keyboard clock ကိုကျွန်တော်လွှတ်လိုက်တာနဲ့ဘုံကရက်သွားတယ်အဲ့လိုမရက်ချင်ဘူးဖြည်းဖြည်းချင်းစီတိုးသွားခြင်းတယ်နော်အချိန်တစ်ခုကိုတတ်မှတ်ထားတဲ့အချိန်တစ်ခုရောက်မှရက်သွားခြင်းတယ်ဆိုရင်ဒါတိုးသွားပါတော့ဖြည်းဖြည်းချင်းစီတိုးပြီးတော့ကတ်မှတ်ထားတဲ့အချိန်တစ်ခုရောက်တော့မှသာလျှင်ဘယ်လိုပြောမလဲလုံးဝအပီးပိုင်းဒီအတန်ပျောက်သွားခြင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါ release နဲ့လောက်ပါမှာဖြစ်ပါတယ်အဲ့တော့ကျွန်တော် release တိုင်းလေးကျွန်တော်နော်ကျွန်တော်ဒီမှာပေးလိုက်တယ်တက်သွားတယ် -12 ဖြည်းဖြည်းကြတယ် -18 ကနေကျွန်တော် keyboard clock ကိုခုကျွန်တော်လွတ်လိုက်ပြီခုနကလို့ဒုံးတီမကြပဲနဲ့ဖြည်းဖြည်းချင်းစီကြာသွားတယ်ပိုတိတာကကျွန်တော်အဆုံးနီးပါပါเนาะကျွန်တော်တင်လိုက်မယ်တင်ပြီးတော့ကျွန်တော်ဖွင့်ကြည့်မယ်အခုကျွန်တော်လွှတ်လိုက်ပြီเนาะဖြည်းဖြည်းချင်းစီကြာသွားတာတွေ့ပါလိမ့်မယ်ခင်ဗျငါ release မရှိလို့ရှိရင်ဒုံးဆိုချက်ချင်းရက်သွားတာချက်ချင်းအတန်ရက်သွားပါမှာเนาะအဲ့တော့ release ပေးထားတဲ့အတွက်ကြောင့်ဖြည်းဖြည်းချင်းစီကျွန်တော်တို့ကြာသွားတာကိုတွေ့ရပါလိမ့်မယ်ခင်ဗျအဲ့ဟာတော့ release ဖြစ်ပါတယ်အဲ့တော့အခုကျွန်တော်ပြောခဲ့တာကတော့ဘာလဲဆိုလို့ရှိရင်ဒီ attack decay sustain release ဆိုတာလေးဖြစ်ပါတယ်ခင်ဗျเนาะအဲ့ဟာလေးကိုနည်းနည်းလေးတော့သဘောပေါက်ပါလိမ့်မယ်လို့ထင်ပါတယ်ခင်ဗျအားလုံးပဲကျေးဇူးတင်ပါတယ်